มิงลาวะคุปเชปยามะฮิงลีกาโคเรียสไตล์จัตตองมันจอบามาก็จัตตองมันจอลีดิเยอะอี้กุนโกเผ่ท้าบาเรดีฟรายมะลุเพเนแอร์ฟรายเออร์โกต้งปิรอเบจอมาบาบาสเก็ตลีโกทุบปิยิงโกนิตัตเตซีลีโกอะเนงเกพยันเปบาเมดามาออกกูมะกัดยาออมาปิยิงจัตตองมันลีดิโกตะคุเนตะคุมะทัดออเตชาแผ่นปิรอเท่เปบาเมจัตตองมันยวยซาวไลปิรอแอร์ฟรายเออร์บาสเก็ตเทมา10กูอะเล12กูลอทีเท่โลยาบาเรair fryer တွေကတော့တစ်မျိုးနဲ့တစ်မျိုးအပူပေးတဲ့စနစ်ချင်းမတူကြပါဘူးဒီဆက်က3မိနစ်အပူပေးပြီးသားပါတက်တောင်မှန်ကြော်တဲ့အခါမှာမိနစ်20လောက်ကြော်ရင်လုံလောက်ပါတယ်200 degree celsius လောက်နဲ့ကြော်ရမှာပါအခု sauce လေးကိုဖြော်ကြရအောင်ကြာညိုခွက်တော်ဝက်ထည့်မယ် soy sauce ခွက်တော်ဝက်ထည့်မယ်ချက်တမျိုးနဲ့ချင်းထောင်းထားတာ2 tablespoon ထည့်မယ်ပြီးရင်နှမ်းစီ1 teaspoon ထည့်ပါမယ် chili garlic sauce ဒါမှမဟုတ်ရင် sriracha sauce ကို1 tablespoon ထည့်ပါမယ် rice vinegar 1 tablespoon မှာ black pepper 1 teaspoon နောက်ဆုံးငရုတီ2တောင်းကိုသေးသေးလေးတွေစိတ်ပိုင်းပြီးတော့ food processor ထဲထည့်ပြီးအားလုံးသမတ်သွားအောင်ချိန်ပေးပါမယ်ကဲခု10မိနစ်ပြည့်သွားပြီဆိုတော့ချင်းလေးကိုပြန်ဖွင့်မယ်ပြန်ဖွင့်ပြီးရင်စက်တောင်ပန်လေးတွေကိုအထက်အောက်ပြန်ပြီးတော့လှန်ပေးရမယ်ဒါမှလည်းသူကအကျညီမှာပါလှန်ပေးပြီးသွားရင်တော့သူ့ကိုနောက်ထပ်10မိနစ်ဆက်ပြီးတော့ကြော်ပေးပါမယ်စက်တောင်ပန်လေးတွေအရင်ပြောင်းလာတဲ့အထိကြော်ပါမယ်ဆော့စ်ပန်လေးကိုခုနကတော့ကြိတ်ထားတဲ့အရေးလေးတွေကိုထည့်ပြီးတော့မီဒီယမ်ဟီလေးနဲ့ပဲတဲပါမယ်ပြီးရင်ဒီ sauce ထဲကိုထည့်ဖို့ကို corn starch 1 tablespoon ကိုရေ4စွန်းလောက်နဲ့ဖြော်ပါမယ် corn starch အရည်လေးတွေကိုချက်နေတဲ့ sauce ထဲကိုဖြည်းဖြည်းလောင်းထည့်ပြီးရင်သမအောင်တေချာမှွေပေးရပါမယ်မီးအေးလေးနဲ့မှွေပေးရင်လည်းဒီရေလေးတွေကတဖြည်းဖြည်းနဲ့ပြစ်လာပါလိမ့်မယ်အဲ့ဒါဆိုရင်မီးပိတ်ပြီးတော့ဒီ sauce လေးကိုချလို့ရပါပြီsauce လေးတွေ ready ဖြစ်ပြီဆိုရင်သူ့ကိုဘေးနားမှာအသားထားပြီးတော့ air fryer ကိုပြန်ပြီးကြည့်ရအောင်ကြက်သားလေးတွေကလည်းအားလုံးစင်စင်ဖြစ်နေပြီကြွကြွရွရွလေးနဲ့အရောင်လေးတွေကလည်းလှနေပါပြီ air fryer တွေကကြက်တောင်ပန်းလေးတွေကို bowl တစ်ခုထဲမှာအကုန်လုံးပြောင်းထည့်ပါပြီးရင်ခုနကချက်ထားတဲ့ spicy korean barbecue sauce လေးကိုကြက်သားလေးကိုလောင်းထည့်ပြီးတော့သူ့ကိုသမအောင်မှွေပေးရပါမယ်sauce အနေအများကတော့ကိုနှစ်သက်တလို့ထည့်လို့ရပါတယ်။စက်တောင်ပန်းလေးနဲ့ sauce လေးတွေတမသွားပြီဆိုရင်တော့ဒီဟင်းပွဲကိုပြင်လို့ရပါပြီ။ကဲခု spicy korean barbecue chicken wing လေးကို roasted sesame seed လေးတွေဖြူပြီးရင်ကိုကြိုက်နှစ်သက်တဲ့အရွက်ကလေးတွေနဲ့သုံးဆောင်နိုင်ပါပြီ။ဒီဟင်းလေးကလွယ်လို့ချက်စားကြည့်ကြပါနော်။အားလုံးကိုကျေးဇူးတင်ပါတယ်။